ကျွန်တော်တို့ခု speaking 22ကိုဆက်ပြီးလေ့လာကြည့်မယ်ပေါ့နော် okay ကျွန်တော် are you waiting for waiting ဆိုရယ် wait ဆိုတဲ့စကားလုံးရဲ့နောက်မှာ for အမြဲခံပေးရမယ်ပေါ့နော်ဟုတ်ပြီ waiting လုပ်တယ်ဆိုတာစောင့်နေတာပေါ့ဟုတ်ပြီဘာကိုစောင့်တာလဲဆိုတာကိုဒီမှာပေါ်ပြတဲ့အချိန်မှာ for ခံပြီးမှပေါ်ပြပေးလို့ရမယ်ပေါ့နော်အားတစ်ချက်သတိထားမယ် waiting for ပြီးတော့မှကိုစောင့်နေတဲ့အရာရေးပေးရမယ်အဲ့တော့ waiting for ဆိုတာလေးကိုမမေ့ရဘူးနော်ဟုတ်ကဲ့ are you waiting for the bus မင်း bus ကားစောင့်နေတာလားအဲ့တော့လူတယောက်ကိုလမ်းမှာတွေ့ရောကိုကသူ့ကိုမေးမယ် are you waiting for a bus မင်း bus ကားစောင့်နေတာလားသူကပြန်ပြောမယ် no မဟုတ်ပါဘူး for a taxi ကိုစောင့်နေတာပါဒီနေရာလေးကိုသူကွက်ပြီးတော့ဖြေလိုက်တယ် for a taxi နော် for a taxi စောင့်နေတာပါ bus ကားစောင့်နေတာမဟုတ်ဘူး taxi စောင့်နေတာပေါ့ဒါမျိုးလေးပြောရအောင်ဒါမှမဟုတ်လေကျွန်တော်တငယ်ချင်းကိုစောင့်နေတာပါဆိုရင် for my friend နော်ကျွန်တော်တငယ်ချင်းကိုစောင့်နေတာပါ for my friend အဲ့ဒါမျိုးလေးတွေပေါ့နော် okay ဖြေလို့ရတယ်ပေါ့နော် okay ပြန်ပြောပြမယ် are you waiting for a bus မင်း bus ကားစောင့်နေတာလား no မဟုတ်ပါဘူး for a taxi စောင့်နေတာပါ okay ကျေးဇူးပါခင်ဗျာ